ဒီဇိုင်းပုံစံအသစ်နဲ့မိုခိုလာကော်ဖီအကောင်းဆုံးကော်ဖီစီးတွေကိုအခေချင်းနည်းပညာနဲ့ပြုလုပ်ထားပါတယ်။ဒါကြောင့်ကော်ဖီရဲ့အနံ့ရတာတွေဟာအပူနဲ့အထောက်ခံလိုက်သလိုပြည့်ပြည့်ချင်းမရှိဘဲအရည်သွေးကိုအကောင်းဆုံးထိန်းသိမ်းထားနိုင်ပါတယ်။ဒီဇိုင်းပုံစံအသစ်နဲ့အကောင်းဆုံးကော်ဖီစီးတစ်စီးချင်းစီရဲ့ထူးခြားရတာမိုခိုလာသူတို့ပေးတဲ့ဆယ်လာတာ ਉਹ လေဝန်ထမ်းအများကြီးကလက်ခံတယ်သဘောတူတယ်ဆိုဟုတ်ကလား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 ဟုတ်ကဲ့ရှင်းသွားပြီနော်အေရီတိုင်းဒေသကြီးမြောင်းမြမြို့နယ်မှာရှိတဲ့ဂုံဒီဆက်ယုံကဂုံထုတ်ဌာနလုံသမားတွေဖြစ်ပါတယ်။ဒါကဩဂုတ်လ28ရက်နေ့ကတွေ့ရတဲ့မြင်ကွင်းမှာဒီလုံသမား200ကျော်တွေက80ကျော်ဟာဩဂုတ်လဂုံမှာအလုပ်ရန်အားခံရပါပြီ။အေရီတိုင်းဒေသကြီးမြောင်းမြမြို့နယ်ကဂုံဒီဆက်ယုံရှိလုံသမား200ကျော်ကိုဩဂုတ်လဂုံမှာအလုပ်ရန်အားဖို့ကုမ္ပဏီကဆုံးဖြတ်လိုက်ပါတယ်။ဆက်ယုံမှာရှိတဲ့လုပ်ငန်းဌာန14ခုအနက်ကဂုံထုတ်ဌာနရှိဝန်ထမ်း206ဦးကိုလရှိလာစာ 3,000 နှုန်းနဲ့ဆယ်လာစာနင်နာချေးပေရန်နာမှာဖြစ်ပါတယ်။ဘာကြောင့်ဒီလုံသမားတွေကိုလုံရန်နာရတယ်လဲဆိုတာမြန်မာနိုင်ငံလေယာစီးပွားရေးများပိုင်ကုမ္ပဏီမက်ကိုမအုပ်ချုပ်မှုဒါရိုက်တာကအခုလိုပြောပါတယ်။တာဝန်ကနေပြီးတော့အနားယူဖို့ကျွန်တော်တို့ပြောတယ်ဆိုတဲ့နေရာမှာကျွန်တော်တို့ကဒီတာဝန်ကနေပြီးတော့မိမိဆန္ဒအလျောက်ထောက်ပံ့ချေးပေးရင်အနားယူခြင်းပါတယ်ဆိုတဲ့ဝန်ထမ်းတွေလည်းရှိတယ်။နောက်ကုမ္ပဏီကလည်းကျွန်တော်တို့ကဒီလုပ်ငန်းကိုရှေ့ဆက်သွားမယ်ဆိုရင်ကျွန်တော်တို့ကိုယ်နဲ့လိုက်ရောညီထွေရှိတဲ့လုပ်ငန်းပဲလုပ်လို့ရမှာပေါ့နော်ဒီကျွန်တော်တို့ရှော်ရေးရှော်ထုတ်လုပ်ငန်းဘလို့မှကျွန်တော်တို့လုပ်လို့မရတော့ဒီကုံထုတ်ဌာနကဝန်ထမ်းတွေကဒီရှော်ရေးရှော်ထုတ်လုပ်ငန်းလုပ်တဲ့ဝန်ထမ်းတွေဖြစ်တဲ့ဒီလုပ်ငန်းတွေမှာတော့တို့ကတပတ်ကန်းခတ်ကျွမ်းကျင်တယ်နော်နှစ်ပေါင်းများစွာကျွန်တော်တို့ဒါလုပ်ခဲ့တာကျွန်တော်တို့လည်းအသိမှတ်ပြုတယ်ဒါပေမဲ့ခုနပြောလို့လက်ရှိဈေးကွက်အခြေအနေအရဒီလုပ်ငန်းလုပ်လို့မရတဲ့အခါကျတော့ကျွန်တော်တို့ကဒီအလုပ်သမားဝန်ကြီးဌာနကနေပြီးတော့သတ်မှတ်ထားတဲ့ဒီနင့်နာချေးထောက်ပံ့ချေးပေးပြီးတော့ပေါ့နော်ကျွန်တော်တို့ဆောင်ရွက်တဲ့ပုံစံတန်းကိုကျွန်တော်တို့ကဥပဒေနဲ့အညီပေါ့နော်ရွေးချယ်ပြီးတော့ကျွန်တော်တို့ဒါကြိုတင်ပြီးတော့အချိန်ချင်းပေါ့နော်ကျွန်တော်တို့ပြောခဲ့ပါတယ်ပြောပြီးတော့အခုကျွန်တော်တို့တို့ကို10လစာပေါ့နော်10လစာကျွန်တော်တို့ထောက်ပံ့ချေးပေးမယ်စက်ရုံလုံသမားအများစုကအစိုးရနဲ့ကုမ္ပဏီကြားစတင်ငှားရမ်းစဉ်ကစာချုပ်အတိုင်းအသက်60ပြည့်တဲ့အထိစက်ရုံမှာအလုပ်လုပ်ကိုင်လိုကြပါတယ်နိုင်ငံပိုင်ကုမ္ပဏီစက်ရုံတွေကိုနေပြီးတော့ဒက္ခိဏသီရိမဲဆန္ဒနယ်ရဲ့ပြည်ခိုင်ဖြိုးပါတီအမတ်လင်းစင်ဝန်ကြီးဟောင်းဦးမြင့်လိုင်လက်ထက်ကမြန်မာထုတ်ကုန်တွေပြပါဈေးကွက်ထုတ်ဖောက်နိုင်မယ်အစိုးရဝန်ထမ်းတွေဘဝပုံမကောင်းမွန်လာနိုင်မယ်လို့ကြွေးကြော်ပြီးပုပ်ကလေးကိုတတ်တာနဲ့နှုံထားနဲ့အငှားချထားခဲ့တာဖြစ်ပါတယ်အခုလိုအလုပ်ရနာခံရတာနဲ့ပတ်သက်လို့စက်ရုံရဲ့အခြေခံလုံသမားအဖွဲ့အစည်းဥက္ကဋ္ဌဦးအောင်ကြည်ကအခုလိုပြောပါတယ်ကျွန်တော်တို့ကနိုင်ငံပိုင်ကနေပြီးတော့ပုပ်ကလေးကလွှဲပြောင်းတဲ့နှိမ့်ရှိငားရမှုနိုင်ငံတော်စာချုပ်ထဲမှာပါနေဝန်ထမ်းတွေအတွက်ခိုင်မာတဲ့မူဝါဒမရှိဘူးအဲ့တော့ကျွန်တော်တို့ဝန်ထမ်းတွေကတော်တော်များများလက်ဆုံးကျုံသွားပါပြီကျွန်တော်တို့လိုချင်တာနိုင်ငံတော်ကဒီကျွန်တော်တို့အတွက်လုပ်ပေးရကျွန်တော်လူချင်းတယ်ကြီးကြီးကြကြစာကြောတိုင်းလုပ်ပေးပါမလုပ်ပေးရင်တော့ကျွန်တော်ရအောင်တောင်းဆိုပါမယ်စာပြိုးရေးမွေးမြူရေးနဲ့ဆယ်မြောင်းဝန်ကြီးဌာနလောက်ရှိဂုံဒီဆက်ယုံကို130ဂရမ်စာကြောနဲ့မက်ကိုကုမ္ပဏီကို2014ခုနှစ်မှာနှစ်ရှည်ငှားရမ်းခဲ့တာဖြစ်ပြီးဆက်ယုံအပါအဝင်မြေဧက334ဧကကျော်အတွက်တစ်နှစ်ကိုစက်တန်း90နဲ့ငှားရမ်းခဲ့တာပါဒါပေမဲ့စတင်ငှားရမ်းပြီးကြတဲ့ကစက်ယုံလဲပတ်ခြင်းမရှိခဲ့ပါဘူး။ကုမ္ပဏီဘက်ကတော့စက်ယုံလဲပတ်ခဲ့ခြင်းမရှိပေမဲ့ယခုနှစ်ဩဂုတ်လအထိဝန်ထမ်းတွေကိုပေးခဲ့တဲ့လစာဟာ 4.5 ဘီလီယံကျော်ရှိခဲ့တယ်လို့ဆိုပါတယ်။အခုလို10လစာနင်းနာချေးပေးပြီးအလုပ်ရနာခံရတာကိုနိုင်ငံဝန်ထမ်းအဖြစ်မှပုတ်ကလေးကကိုငှားရမ်းစဉ်ကပါလာတဲ့လောက်တက်25နှစ်ရှိဒေါ်ယွယွမွန်ကအခုလို့ဆိုပါတယ်။သူတို့လာပြီးတော့ငှားရမ်းစဉ်တွေကအလုပ်ကိုပေးပါမယ်တဲ့။ဒန်းလူနော်အကုန်လုံးကိုသူတို့ချုပ်သွားတာအလုပ်သမားဒန်းလူအသက်50တွေရောမဟုတ်60တွေမဟုတ်ဘူးဒန်းလူအလုပ်ပေးမယ်ဆိုပြီးတော့သူတို့ချုပ်သွားတာချုပ်လဲချုပ်သွားရွှေသင်မျိုးသက်တောင်မဟုတ်ဘူးနော်ကို့အမျိုးတွေကနိုင်ငံသားကိုသွားတဲ့လူတွေတောင်ပြန်ခေါ်ပြီးတော့အလုပ်လုပ်ပေးမှာသူတို့ကအဲ့လိုမျိုးဒီမျိုးကိုစီပြောင်သူတို့လုပ်ပေးမှာလုပ်ပြီးတဲ့အချိန်မှာအခုချိန်ထိအလုပ်လည်းမဖော်တဲ့မျိုးဘာလာပြောလဲဆိုတော့သူတို့ကလုံးမရှိဘဲနဲ့တဲ့လာတာကိုပေးနေရတယ်တဲ့သူတို့ကမှနစ်နာမှုတွေအများကြီးရှိတယ်တဲ့ကြီးသားဘလောက်တောင်မှဂျင်တာပို့ကောင်းလဲဆိုတာလေဒါအမပြောချင်တာလေကုမ္ပဏီမှာပဲတာဝန်ရှိတယ်ဒါအမတို့သူတို့အလုပ်ကိုပေးကိုပေးရမယ်မပေးဘူးဆိုရင်မအားတို့အခုဒီဆယ်လာတာဆိုတာလေမအားတို့မယူနိုင်ဘူးနည်းနည်းလေးရဘာမှမပြောပါလောက်ဘူးလေဆယ်လာတာလေ6နှစ်တောင်မပြည့်သေးဘူး6နှစ်မပြည့်သေးတဲ့အချိန်မှာဒီဆယ်လာတာဆိုတာဘာမှမပြောပါလောက်ဘူးလေအဲ့တော့မအားတို့မယူနိုင်ဘူးဒီဆယ်လာတာကိုနှစ်မအားတို့အခုဒီအသက်နဲ့ဆိုရင်မအားတို့60ပြည့်တဲ့ဒီမှာအလုပ်လုပ်မယ်အခုမအားတို့ထက်ငယ်တဲ့လူတွေလည်း60ပြည့်တဲ့သူတို့ဒီမှာအလုပ်လုပ်မယ်ဒါသူတို့ရဲ့စာချုပ်ပါအတိုင်းမအားတို့ရက်ဒီမှာအဲ့တော့မအားတို့ကလုံးဝဒီဆိုင်ဝင်မခွာပေးနိုင်ဘူးဒီဆယ်လာတာကိုလည်းမယူတိုးပေးလည်းမယူသူတို့အလုပ်ကိုလာပေးရမယ်မြောင်းမြကုံဒီဆက်ယုံနဲ့ပတ်သက်ပြီးတခြားသောစိုက်ပျိုးရေးအခြေခံလုပ်ငန်းတစ်ခုခုလုပ်ကင်မှုဒေါန်ဆန်းစုကြည်ဥက္ကဋ္ဌဖြစ်တာဝန်ယူထားတဲ့နိုင်ငံတော်စီးပွားရေးအပေါင်းဆက်ညှိနှိုင်းရေးကော်မတီ NECC ကိုတင်ပြထားတယ်လို့ပြည်သူ့လွှတ်တော်ရင်းနှီးမြှုပ်နှံမှုနဲ့
စမုလမှုဖမျိုးတိုးတက်ရေးကော်မတီအတွင်းမှုဦးအောင်ကျော်ကျော်ဦးကပြောပါတယ်ကော်မတီကတော့ကုမ္ပဏီအနေနဲ့နိုင်ငံတကာတင်တာခေါ်ဖို့ဒါမှမဟုတ်တပ်ဆိုင်ရာဝန်ကြီးဌာနအနေနဲ့တင်ကြပြန်ခေါ်ဖို့မှတ်ချက်ပေးထားတယ်လို့သူကဆိုပါတယ်စက်ရုံမှာလုံတဲ့နှစ်20ကျော်လောက်ကန်ခဲ့တဲ့ဒေါ်တက်မာလွင်ကတော့နိုင်ငံဝန်ထမ်းတွေကိုဆက်လက်ခံထားနိုင်ခြင်းမရှိတော့ရင်မိခင်ဝန်ကြီးဌာနကိ
ံပါမယ်ဆိုပြီးတော့သူတို့ကကျူထားတာအဲ့ဒါကိုသူတို့က6လပိုင်းကြာတော့ကျမတို့ကကြာတော့ချိန်ကြောက်တယ်ကုံထုပ်ဒီထဲကလူတွေကအသုံးမဝင်တော့ပါဘူးတဲ့သူတို့ကတဲ့ငွေနဲ့ရင်းရတာတဲ့သူတို့ကပေါ့နော်ငွေနဲ့ရင်းရတဲ့အတွက်သူတို့ပတ်စံကုန်နေပေါ့နော်အဲ့လိုမျိုးတွေပေါ့ကျမတို့ကချွေးနဲ့သွေးနဲ့ရင်းထားရတာပါအဲ့တော့ကျမတို့တွေဘယ်တော့မှမထွက်ဘူးသူတို့ထွက်ခိုင်းလည်းမထွက်ဘူးကျမတို့နိုင်ငံတော်ကိုပြန်အပ်ပြီဟုတ်တယ်မလားသူတို့မပေးနိုင်တော့ဘူးဆိုနိုင်ငံတော်ကိုပြန်အပ်ပြီမြန်မာနိုင်ငံအောက်လ26ရက်နေ့ကမြောင်းမြဂုံဒီစက်ယုံသတင်းဖော်ပြပြီးနောက်ပိုင်းမူလဆုံးဖြတ်ထားတဲ့လုံသမား200ကျော်ကိုအလုပ်ရန်နာမဲ့ဆုံးဖြတ်ချက်ကိုပြင်ဆင်ပြီးကုန်ထုတ်ဌာနဝန်ထမ်းတွေအနက်ကအသက်50နှစ်အောက်ဝန်ထမ်းတွေကိုစက်ယုံရှိအခြားဌာနတွေကိုပြောင်းရွှေ့လုပ်ခံထားပေးမယ်လို့မက်ကိုကအောက်လ31ရက်နေ့မှာပြန်လည်ထုတ်ပြန်လိုက်ပါတယ်ဒါပေမဲ့ဒီဆုံးဖြတ်ချက်နဲ့ပတ်သက်ပြီးပြောင်းရွှေ့လုပ်ခံထားခံရမယ့်လုံသမားတွေအနေနဲ့သူတို့အတွက်ကုမ္ပဏီစာချုပ်အစ်စ်ပြန်ချုပ်မှာဖြစ်တာကြောင့်အချိန်မြွေးအလုပ်ပြန်ရန်နာခံရနိုင်တယ်ဆိုပြီးစိုးရိမ်မှုတွေရှိနေကစုံပြချက်ကိုလက်မခံဘူးလို့လုံသမားတွေကပြောပါတယ်။မြောင်းမြကုမ္ပဏီစက်ယုံဟာပုဂ္ဂလိကကိုလွှမ်းပြောင်းစဉ်ကလုံသမား969ဦးရှိခဲ့ပြီးတချို့က2018ခုနှစ်မှာနှစ်နာချီပေးအလုပ်ရန်နာခဲ့တဲ့အတွက်လက်ရှိမှာလုံသမား380ကျော်သာကျန်တော့တယ်လို့သိရပါတယ်။လက်ရှိမှာလုံသမားတွေအလုပ်ရန်နာခံရတာနဲ့ပတ်သက်လို့နိုင်ငံတော်သမ္မတနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်လွှတ်တော်တွေနဲ့နိုင်ငံတကာလုံသမားအဖွဲ့အစည်းအိုင်အန်အိုအပါအဝင်ဌာန12ခုကိုတိုင်ကြားထားတယ်လို့သိရပါပါခင်ဗျာ။